ရေးသားတခွင်ရှိဆွေမျိုးမိတ်တင်ကပေါင်းလို့ခင်ဗျာဒီခုကဲ့သို့ခမင်းချောင်းစီမောင်းလိကလူတန်းနေတဲ့လူတော်မင်္ဂလာပွဲကြီးဟာဆိုရင်တော့ဖြင့်လာရှုမျိုးရက်ွက်30ငယ်မြေရှင်းနေရဟန်းအလူဒါယကဥကြောကြောနာရဟန်းအလူဒါယကမဒေါ်ပြုံးပြုံးဟန်တာမောင်မြင့်မြတ်နိုင်တမီမက်မြတ်သေးသာနိုင်မိသားစုတို့ဤကန့်ထက်ရှင်ပြုနာတာလူတော်မင်္ဂလာပဲဖြစ်ပါတယ်ခင်ဗျာဖြစ်ပါဆွေမျိုးမိတ်တင်ကပေါင်းလို့ခင်ဗျာဆွေမျိုးမိတ်တင်ကပေါင်းလို့ခင်ဗျာဒီခုကဲ့သို့ခမင်းချောင်းစီမောင်းလိကလူတန်းနေတဲ့လူတော်မင်္ဂလာပွဲကြီးဟာဆိုရင်တော့ဖြင့်လာရှုမျိုးရက်ွက်30ငယ်မြေရှင်းနေရဟန်းအလူဒါယကဥကြောကြောနာရဟန်းအလူဒါယကမဒေါ်ပြုံးပြုံးမှန်တာမောင်မြင့်မြတ်နိုင်သမီးမမြတ်သေးသာနိုင်မိသားစုတို့ဤကန့်ထက်ရှင်ပြုနာတာလူတော်မင်္ဂလာပဲဖြစ်ပါတယ်ခင်ဗျာဖြစ်ပါ